မမိမစီဝါရေးယောက်ျားစီဝါရေးလို့မရှိဘူးဟိုမှာအာစီဝါခွဲထားတာမရှိဘူးเนาะအဲ့တော့ဘဏ်အကောင့်နေဆိုလို့ရှိရင်လည်းအဲယောက်ျားဘဏ်အကောင့်မိမဘဏ်အကောင့်ဆိုတာမရှိဘူးဟိုကြောင့်မိမဘဏ်အကောင့်ပဲဆက်သွားရှိတယ်ဘယ်လိုစီစဉ်မှာလာမရှိပဲရောက်သွားတာဟုတ်လားဒီတို့အကြောင်းသိရတဲ့လူတော်တော်များများဆိုရင်တော့သိလိမ့်မယ်ဒီတို့နှစ်ယောက်ကငွေကြီးအဲ့ဒါကခင်ဗျားတစ်ပုံစံဖြစ်ဖြစ်တယ်ဟိုပါလေဒီတို့ကသုံးနေကြဆင်းရဲဆင်းရဲနဲ့သွားတာပေါ့နော်အဲ့ဒါကဒီတို့ကအခုမှမဖြစ်ဘူးဒီစားဘဝကလေးကပြင်တော်ပြခင်၅နှစ်လောက်ကလေးကအဲ့ဒီမှာကျင်းလို့ထုတ်ထားတယ်ဒါကတုံးတုံးကြီးလို့ဆင်းရဲမှကြဟိုတယ်ပေါ့နော်တော့ဒီကကျွန်တော်တကယ်ကျေရောပေးတာဒီပုံမှန်တကယ်ကျေရောပေးတာတော့ဟိုတယ်ကဒီကံကြည့်ပြီးတော့မှာပြောပြန်ဆောင်တယ် upgrade လုပ်ထားတယ်တကယ်ဘုံမှရှိတယ်လာခဲ့ပါဆိုတော့လာခဲ့ပါအာယခုသူတို့ဒီ design ကိုလည်းမတူဘဲနဲ့ပြန်ပြန်ထားတာတွေ့ရတော့အရန်ကိုလည်းတော်တော်ကြောက်မိပါတယ်ဟောဒီကကျေရောလည်း congratulation ပါမိသားစုနဲ့ YouTube ဖြစ်ပြီလားဆိုတော့အိမ်မှာကြတော့ဘယ်လိုလဲဆိုတော့အော်လို့မယ်အမ9ယောက်နဲ့မောင်တယောက်ရှိအောင်ဟုတ်တော့သူတို့ကဘယ်လိုဆိုတော့ညီမ9ယောက်ညီမ6ယောက်ဖြစ်သွားပြီးတော့ခါကျကျွန်တော်ကိုပဲပြန်ပြသနာရှာရင်ကြာဆိုတော့အော်လို့မယ်အတက်လွန်နေအောင်ဗောနပြသနာတက်ကျွန်တော်ကြီးပဲအကျိတ်ခံဟုတ်လားဘယ်လိုလဲဒါရောင်မိုက်နဲ့အရင်တက်ဆွဲသဘောလားမအဲအဲ့မော်ဟိုဟာအခုမှမဟုတ်ပါဘူးငိုတဲ့ကလည်းယူပါဗောနဘာမှဖြစ်ကြမရှိကြအောင်ငယ်ဆုံးလည်းဖြစ်တာဟာအငယ်ဆုံးလည်းဖြစ်တဲ့အခါကျတော့အမတွေကကိုရင်းယောက်ကိုခလေးတွေလိုပဲသဘောထားပြီးကျွန်တော်အမကူကတော့ကျွန်တော်မကျင်တတ်တာရှိပြီဆိုလို့ရှိရင်အရောက်ပြီဆိုလို့ရှိရင်ဟာလက်မင်းအားသွားတိုင်ဟဲ့ခဲ့နေရတယ်မဟုတ်လေလို့ဒါအရင်ကဘာလို့လဲအရင်စဉ်းစားအောင်ဆိုအဲ့ဒါငါတို့ကအမှန်တရားဘက်ကပဲလိုက်မယ်တဲ့ဘယ်လိုရလေးမှာနိုင်ယူတက်လဲမှာနိုင်ယူတော့တစ်ခါတည်းဆိုတော့2ယောက်တည်းဆိုလို့ရှိရင်ကိုမနိုင်ဘူးအဲသူပြောလို့ဆိုလို့မရသူကအရင်ခေါင်းပါတယ်ဗောနော်အဲဒါလေးကဒီလိုရှိရဒါလေးကဒီလိုရှိရရှင်းပြရင်လည်းသူကအာမြောင်မြောင်မြောင်ဟာငါဒါလို့မဟုတ်ပါလားအဲ့တိုင်းမှာအဲ့တိုင်းတော့နေရာထဲဆိုတော့မပြောဘူးသူလွတ်ပေးလိုက်တယ်အမှတ်ထမ်းမှတ်တာတန်းစီမှတ်တာဟိုဘက်အင်ရောက်ပြီဆိုရင်တော့အကုန်တန်းစီပြီးအလူဆုံးပြီဆိုတော့တကူချင်းစီထုတ်တာအဲ့လိုပြောတယ်အဲ့လိုလုပ်တယ်ဆိုတော့သူချင်းချောက်အေးတော့ငါတော့ဟာငါအမေသွားရင်နင့်မခေါ်တော့ဘူးလို့ထားခဲ့ဆိုအကိုရဲ့နိုင်ဘက်ကအမတွေပေါ့အမေကမှရောက်မှရချင်းချင်းစိတ်ကံထားတဲ့ကောစိတ်ကံထားတဲ့ကောတော့မသာပြောပါတယ်ဘာလို့လဲဆိုတော့ကံကောင်းတယ်လို့လည်းပြောလို့ရပါတယ်ဒါတော့ကံတရားပေါ့ကျွန်တော်ကံကောင်းမှာပေါ့ဒီရောက်မှရဆိုတာလေတဲ့ခဲတယ်ပေါ့နော်ပြန်ချက်ချက်ပြန်ပြန်ဖြစ်တာတခါတချို့လေဆိုမောင်နဲ့တူပြန်ပိုက်ပြရပါကိုကြာအဲ့ဒါဆိုဟိုဟာတော်တယ်လို့ပြောပါသက်ဆက်ဆက်ရဲ့ကောင်းတာရောက်မှလည်းစီးရုံတယ်အဲ့လိုတော့မဟုတ်ဘူးဒီကျွန်တော်တော့လေဟိုရောက်မှအမားတွေအကုန်လုံးကမောင်ကိုချစ်တာနဲ့ပါမပေါ့ဘူးမောင်တယောက်တည်းဆိုကိုရဲကလည်းဒုလက်ပေါ်ပဲကြီးတာနဲ့မောင်အသက်လဲกว่าပြီးတော့ဆိုတော့မောင်ကိုချစ်တဲ့စိတ်နဲ့ဟိုဒါနေတိခိုင်လိုက်တာနေပါဘာဆိုစီးပွားရေးအောင်အမားရေစီးပွားရေးပဲလက်ခံပြီးလုပ်တာလားဒါမှကိုယ်ကိုယ်တိုင်းနဲ့အဲ့လိုကိုယ်ပိုင်စီးပွားရေးလုပ်ကြတာဘယ်လိုလေးရှိကြလဲစီးပွားရေးကြတော့ကျွန်တော်တို့ဒီဘယ်လိုမှန်ဒီ connect creation ကျွန်တော်တို့စီးပွားရေးနဲ့ပြီးတော့ကျွန်တော်တို့ဒီ family business ရှိတယ်ဒါရောနှစ်ယောက်သုံးတော့လုပ်ကြတာပဲအမမိမစီးပွားရေးယောက်ျားစီးပွားရေးလုပ်လို့မရှိဘူးဟိုမှာစီးပွားခွဲထားတာမရှိဘူးเนาะအဲ့တော့ bank account နေဆိုလို့ရှိရင်လည်းအဲယောက်ျားဘဏ်အကောင့်မိမဘဏ်အကောင့်ဆိုတာမရှိဘူးအခုကြမိမဘဏ်အကောင့်ပဲဆက်သွားရှိတယ်ဘယ်လိုစီစဉ်မှာလဲအမရှိပဲရောက်သွားတာဟုတ်လားဟုတ်လားဆိုတော့ဒါငွေစည်းစီမံငွေခွဲမှုပါဟောအမကကိုယ်တိုင်လောက်တာလားဘယ်လိုလေးရှိလဲအဲအဲ့ဒါရီတို့အကြောင်းသိတဲ့လူတော်တော်များများဆိုရင်တော့သိလိမ့်မယ်ရီတို့နှစ်ယောက်ကငွေကြီးနည်းနည်းခင်ဗျားတစ်ပုံစံ switch ဖြစ်တယ်ဟောလေရီတို့ကသုံးနေကြဆင်းရဲဆင်းရဲနဲ့သွားတာပေါ့နော်အဲ့တော့ငွေကြီးစီစဉ်မှုကကိုယ်စီရပဲအကုန်စီးရဆိုစင်းစရာကြတော့တယောက်ဒီမှာတော့သူစီးကြတယ်တလားခါပါလဲလာခါရစီးကြတယ်စင်းစစ်ကြတယ်အဲ့ဒါကယူတော့အခုမှမဖြစ်ဘူးဒီစားဘဝကလေးကပြင်တော်ပြခင်၅နှစ်လောက်ကလေးကအဲ့ဒီမှာကျင်းလို့တုတ်ထားတယ်ဒါကတုံးတုံးယူလို့စင်းရမှကြတယ်ပြီးလို့ရှိရင်ပြန်မှုလို့ပြန်တော့ကြတယ်ပြီးရင်စီမံဆောင်ဝဲရပေါ့နော်ဘာပမာပါဆုံးနဲ့ဒါစီမံပေးပါမယ်အဲ့ဒါမျိုးရဲတိုင်တယောက်ချက်လုံးလုံးစပြဲတော့မလိုက်တယ်ဆိုတော့မိသားစု plan တွေရောဘယ်လိုလေးခြံထားသေးလဲဒီ plan မိသားစု plan လာလက်ရှိကတော့လူ၂ယောက်ခွေးတစ်ကောင်ပဲစဉ်းစားထားတယ်ပေါ့နော်ဟိုဘယ်လိုမဲပုံကြစိတ်များမဲ play တွေပါရအောင်စဉ်းစားသေးဘူးဘာလဲအဲ့ဒါကလေသူနဲ့ပုံတွေအားကောင်းလို့ပဲကောင်းလို့ပဲမိုင်းအော်လည်းအိမ်မှာကြောက်တော့အဲဒီကိုင်းတိုင်မှာအနေများတာကြတော့ဘာနဲ့နာမဆင်လို့နေများကြတော့တို့နဲ့တော့ပုံလို့တော့တွေ့တာပေါ့လေ channel မိုင်းအကောင်းဆုံးနဲ့လည်းမရှိဘူးပေါ့ကတ်ပုံပါ